လောလော shooting အနေနဲ့ဆိုရင်ကျွန်တော်မိသားစုပြိုင်ပွဲနဲ့ money draw အမြန်3လသား4လသားလောက်ရိုက်နေပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီနှစ်ကုန်ပိုင်းလောက်ကျရင် TV program အစ်စ်ရိုက်မှာမို့လို့ဖြစ်ပါတယ်ခင်ဗျ။အခုလက်ရှိတော့ကောင်းတာဆိုရင်တော့ခုနပြောသလိုအနုပညာရှင်တွေပါကျွန်တော် money draw မှာဝင်ပါလာတယ်။အဲနည်းနည်းအားနည်းချက်အနေနဲ့မကောင်းတာဘက်ကနေကြည့်မယ်ဆိုရင်တော့အဲ့လိုမျိုးပေါ့လာပြိုင်တဲ့သူတွေတည်းကတချို့ဆိုရင်ဒီ shooting ရဲ့သဘောတရားကိုနားလည်မှုလေးလွဲသွားတာမျိုးလေးကြားပါတယ်ဥပမာခုနအချိန်ဆောင်ဆိုင်တာကိုတခုမြင်တာတော့၎င်းပြီးတော့ဒီ management system မှာတာဝန်ယူတဲ့ပိုင်းကိုနားမလည်တာတော့၎င်းပေါ့နော်ဥပမာတချို့ဆိုရင်မင်းသားမင်းသမီးတွေကိုတာဝန်ယူရတဲ့သူကသူတို့ဘာလို့ထိတ်ခဲမလုပ်တာလဲလို့မေးခွန်းပေးစရာရှိပါတယ်ဘာလို့လဲဆိုတော့ MRT4 ဝန်ထမ်းတော့ဝန်ထမ်းမယ်ဒါပေမဲ့မင်းသားမင်းသမီးကိုခရူးဆိုင်ရတဲ့လူကကြတော့ talent management လို့ခေါ်တယ် talent management ကကြတော့ तू ကသူ့လူပဲ तू ခရူးဆိုင်မှာဒီတိုင်ဖို့ဝင်နေကိုခရူးမဆိုင်ဘူးအဲအဲ့ဒါဆိုတော့ကြီးလိုက်ချင်းဒီတိုင်းဘာမှ management အကြောင်းဒီကျွန်တော်ရဲ့ရုံးရဲ့လုံပုံလုံပြီးတော့မသိဘူးဆိုရင်ဟဲ့ဘာလို့မင်းသားမင်းသမီးကြတော့အသေးအံဖြစ်နေပြီးတော့ तू ကြတော့ခရူးမဆိုင်ဖြစ်နေမယ်အဲ့တော့မင်းသားမင်းသမီးကိုခရူးဆိုင်မဲ့ तू ကတသက်အဲ့ဒါယာရုတသက်အဖွဲတသက်ဒီဘက်ပြိုင်ပွဲဝင်တွေကိုဂရုစိုက်မဲ့သူကအဖွဲသက်သက်ယာရုသက်သက်အဲ့လိုခွဲထားတာဒါပေမဲ့ယူနီဖောင်းတွေကတူနေတယ်အဲ့တော့လူတွေနားလည်မှုလွဲနိုင်ပါတယ်နောက်တစ်ခုကကျွန်တော်ရိုက်ကူးကြီးကအပိုင်း100နီးပါးလောက်ရိုက်ရတာပါတနေ့ကို12ပိုင်း12ရွယ်အဲ့လိုရိုက်ရတာပေါ့နော်ရိုက်တဲ့အခါမှာsorry ကဖိတ်ကလေးကကျွန်တော်တို့အချိန်လေးစောင့်ပေးရမှာလူတွေတောင်အုံနောက်ပူနေပြီစက်တွေဆိုမပြောနဲ့တခါလေကျရင်စက်တွေကလုံးဝကွန်ပျူတာတွေတောင်ခန်းပြီးတော့အချိန်တစ်နာရီနှစ်နာရီလောက် delay ဖြစ်ပါတယ်အဲ့တော့နားလည်မှုရှိပါလို့ကျွန်တော်တို့ ਨੇ အတူတူသွားလို့ရတယ်ဒါပေမဲ့တခုခုလက်တလောကကျွန်တော်တို့ပြန်ပြီးသွားတဲ့လူကတော့သိတယ်မပြန်ရသေးပဲနဲ့အဝေးကနေဘေးကနေကြည့်ရတဲ့သူကကျတော့အမြင်လေးတွေစောင်းပါဆိုလို့ကျွန်တော်ကနေဒါလေးကိုရှင်းပြတာဖြစ်ပါတယ်ဟုတ်ဆိုဒါတရားဝင် license ယူပြီးမှရိုက်တဲ့ program ဖြစ်ပါတယ်ပေါ်တီပေါ်ပြတ်မဟုတ်ဘူးဆိုတော့ဗောနော်အဲ့ဒါလေးကိုတော့ကျွန်တော်ပြည်သူတွေပါ TV ကြည့်တဲ့ပရိသတ်ပါလို့ရတဲ့အစီအစဉ်ဖြစ်ပါတယ်ဒီတိုင်းပဲဟာဟိုကျွန်တော်တို့entertainment ဖြောပြနေတာမဟုတ်ဘူးတို့ပါလို့ရအောင် TV ကြီးတဲ့ပြိတ္တပါလို့ရအောင်လုပ်ပေးထားတဲ့အစီအစဉ်ဖြစ်ပေအတွက်ပေါ့နော်အဲ့ဒါပြန်ပြီးသွားတဲ့သူတွေရှိရပဲမေးပေးပါမပြန်ရသေးတဲ့သူကဘေးကနေကြည့်ပြီးတော့ပြောတာတွေကိုနားမထောင်ပါနဲ့ပေါ့နော်အဲ့ဒါလေးတော့ကျွန်တော်ပါခြင်းပါတယ်ခင်ဗျာကတော့အနုပညာရှင်တွေရဲ့နောက်ထပ် talent ကိုပေါ်ထုတ်တဲ့ထုံးစံတိုင်းကျွန်တော်နည်းနည်းကြက်မဲ့အစီအစဉ်လာပါလိမ့်မယ်ကြာအဲ့တော့အကနဲ့ပတ်သက်ပါလိမ့်မယ်အကနဲ့ပတ်သက်တာပါဖြစ်ပါလိမ့်မယ်မမျော်လင့်ထားတဲ့သူတွေကနေဘယ်လိုတွေကပြမလဲပေါ့နော်အဲ့ဒီ program ထုံးစံတိုင်းမှာကျွန်တော် TV program သစ်ဆိုရင်ပေါ့အောင်လုပ်မှာပါဗျအဲ့ဒါလေးတော့ယုံကြည်ပေးစေချင်ပါတယ်ဟောကျွန်တော်တို့စူးစမ်းနေပါတယ်လို့เนาะโอเค professionality နဲ့အနုပညာရှင်နေနဲ့ပါတဲ့ဟာပေါ့เนาะဟောဟောအဲ့ကျတော့ကျွန်တော်ထက်အခုကျွန်တော် Manly Drop ကို producer လုပ်တဲ့အဖွဲ့ရေပေါ့เนาะအဲ့ကျတော့ပြင်သစ်သူကနေစပြီးတော့ idea စရဖြစ်ပါတယ်ပြီးတော့ Forever Group နဲ့ပေါင်းတာပေါ့เนาะဟောအဲ့ဒါကြတော့ကျွန်တော်ထုံးစံတိုင်းဒီပွဲကြီးကိုမြန်မြန်ဆန်ဆန်ဖြစ်အောင်ပြီးတော့မြန်မာ version နဲ့မြန်မာလေးပို့ပြီးတော့သတ်သားရဖြစ်အောင်ကျွန်တော်ဟိုတိကျပြင်ဆင်ပေးပြီးတော့စ조사ပြပါမယ်ကျွန်တော်တောင်ယူတဲ့ shoot down ကနေတောင်ဝင်ကြည့်အောင်လုပ်ပေးပါမယ်ဟိုမှားတာလည်းရှိရင်လည်းနားလည်ပေးပါလို့ဟုတ်ပရိသတ်တွေစောင့်ကြည့်ပေးပါကျွန်တော်ခုနပြောသလို oh movie mistakes တွေကနေစရတယ် cartoon show time တို့ပြီးတော့ငါးတန်းနဲ့ပြန်ပြီးသူနိုင်သွားမယ်စားမယ်အဲမရှိုံလည်းအများကြီးပဲเนาะအဲ့လိုမျိုး TV program တွေ15နှစ်လောက်14နှစ်လောက်ရှိပြီ TV ထဲမှာနေနေတာဒါပေမဲ့ပရိသတ်ကြီးကခုနပြောကျွန်တော်အစ်စ်တွေတစ်ခုပြီးတစ်ခုဒီကောင်စ조사နေတယ်ပြီးတော့သူတို့အတွက်ဖျော်ဖြေမှုတွေပေးနေတယ်ပြီးတော့တန်ဖိုးရှိတာတစ်ခုခုကိုတို့တင်ပြင်ဆင်ရတာအကြာကြီးပဲဆိုတော့လေးကိုနားလည်ပြီးတော့လက်ခံပေးပါဘောเนาะအဲ့တော့ကျွန်တော်ပေးတဲ့ဟာလေးတွေအကုန်လုံးကခုနပြောသူမြန်မာနိုင်ငံကနေဟာဒီလို program တွေရှိပါလားဆိုပြီးတော့နိုင်ငံတကာကလည်းခုနပြောသူကျွန်တော်တို့မြန်မာကိုလေးစားတယ်ဆိုတာလေးကိုလည်းဟိုခုနပြောနားလည်ပေးစေချင်ပါတယ်ဒါပေမဲ့ကျွန်တော်တို့တယောက်တည်းကောင်းနေလို့မရဘူးပြည်သူလူထုကပါမြန်မာနိုင်ငံမှာတွေ့လာငါတို့မှလည်းဒီလိုလူတွေရှိတယ်ဒီလိုတွေစ조사နေတယ်ဒီလိုအဖွဲ့အစည်းတွေကနေခုနပြောကဘာနဲ့ရေမောင်တန်းအောင်လူငယ်တွေလုံနေတယ်ဆိုတာလေးကိုဝိုင်းဝန်းပြီးတော့ဖေးမပေးပါလို့တောင်းဆိုချင်ပါတယ်ဗျာဟော